ဒီတစ်ပတ်ကျွန်တော်ဗားရီပြင်ဆင်ထားလဲဆိုတော့အဲဒီရေဒီယိုဆောင်းနဲ့ရေဒီယိုဆောင်းနဲ့ရုပ်ရှင်ဇာတ်ဝင်တေးဆိုတော့အဲအဲ2ပုတ်ဆိုရမှာဆိုတော့ကျွန်တော်တချင်းတိုက်တဲ့နေ့ကလေးကဆရာနဲ့အတူတူတိုင်ပင်ပြီးအကောင်းဆုံးစူးစမ်းပြင်ဆင်ထားပါတယ်ဟုတ်ဂိုင်မွေးဝင်တာလည်းကြာပြီဆိုတော့စိုးရင်လေးကနည်းနည်းရှိရပါဘူးဒါပေမဲ့အဆင်ပြေအောင်တော့စူးစမ်းတော့မှာပါဗျာဟုတ်ဟို reserve ပေါ်မှာလည်းကျွန်တော်ရှင်းဖုံပါတယ်ဗျအဲညှော်လဲညှော်လင့်ထားပါတယ်အရင်မဟုတ်ရင်တော့မှအဲ့ဒီမှာပေါ့ဟိုတရားရာဂိုင်းနှုံးကြီးမဟုတ်ရင်တော့မှ80ရာဂိုင်းနှုံးတော့ကျွန်တော်မျှော်လင့်ထားပါတယ်ကျွန်တော်လည်းအကောင်းဆုံးစူးစမ်းထားတယ်ဆိုတော့ဟုတ်ရပင်းနဲ့လဲဆိုသွားဘူးတယ်ဒီတစ်ခါကြောက်လဲရေဒီယိုခစ်ကတချင်းနဲ့တိဆိုရှင်ပြန်သွားခဲ့တယ်ညီလေးပါမင်းဟင်းအတွက်ကိုလည်းတုံးသက်ပေးပါခင်ဗျာ
ဆရာတော့ဆရာစောခုစေအုပ်စုကိုအားကျခုနကဘာပြောပြောနှုတ်ဆက်တဲ့တခြင်းဆိုတဲ့အခါမှာလဲတကယ်ကိုတခြင်းတိုက်တုံးနေတဲ့တောင်းပို့ပြီးတော့စိတ်ထားခိုင်ရမှာနဲ့စာရင်းထက်ကလည်းဆိုသွားတယ်နော်နောက်တစ်ခါတားကလည်းတခြင်းဆိုတာရည်ကြီးမှုတက်တူရတယ်စင်တာဆိုတော့ပို့ပြီးတော့မြန်မာတန်လေးတွေလည်းကောင်းတယ်ကျွမ်းကျင်ရှင်ဆိုနိုင်တယ်ယောက်ျားလေးအဖွဲ့မှာဆိုရင်ဆရာဘက်ကတချို့တွေအရဆိုရင်အစိုးပညာအရင်ကြီးမကောင်းကြဘူးပေါ့နော်အဲ့တော့ကြာသူတို့ကြောင့်လည်းတမျိုးပေါ့ဂီတပုံစံလေးတွေနည်းနည်းစမ်းသက်အောင်အဲ့ဘက်လေးကိုပို့ပြီးတော့ဦးစားပေးပြီးတော့လုပ်ပေးရတာပေါ့နော်။ဘာလို့ဆိုတော့အဆူပညာနဲ့ကိုကတိမ့်ပိုက်လို့မရရင်တခြားတတိနဲ့ထပ်ပြီးစူးစမ်းရတာပေါ့။အဲ့တော့တားတို့ကတော့အဆူပညာလည်းအရန်ကောင်းတော့အားလည်းကြတယ်။အဲ့တော့ဟိုကောင်းလည်းကောင်းတယ်။အဲ့တော့ကောင်းမယ်ဆိုပေမဲ့ဆရာတို့ကတခါလေးတော့လည်းတားတို့အတွက်လည်းအကြံလေးတွေထပ်ပြီးတော့ပေးတာပေါ့နော်။အဲ့တော့တားကကျွမ်းကျင်တဲ့အခါကျတော့တခါလေးကျတော့ပိုင်နိုင်လုံးဝကြည့်တော့မိုက်ကိုခဝေးဝေးပဲလှုပ်ပြီးစူကန်ကြီးကြမှာဆိုတာခုနဆိုရင်ဝီထုတ်ဆိုရင်အမြဲတမ်းတိတ်ထားပြီးတော့ဘယ်ချင်းဘယ်ချက်မေ့မှာဆိုပြီးတော့သူကတိတ်ထားကြအောင်ကယူဆိုင်တော့ဒါကြတော့လည်းပိုင်နိုင်လုံးဝကြီးတော့အရန်လှုပ်တော့တစ်ခါလေးအချိန်ကြိုက်ပြန်ပြီးတော့မရအောင်အတန်လေးတွေပျောက်သွားမှရှိရနော်စကားမှာပထမဘတ်တစ်ခုနဲ့တစ်ခုကြားထဲမှာဆိုရင်အဲ့လိုမျိုးမိုက်ကိုအရန်ကြီးဒါမဖယ်လိုက်တင်သေးဘူးဘာလို့ဆိုတော့ကြားထဲမှာဟိုအချိန်သိပ်မရှိဘူးလေနော်အဲ့တော့နားတဲ့အချိန်ကြမှာအဲ့ဒါလေးတစ်ခုလောက်ပဲအသေးမွှားလေးတွေပါပဲနော်အဲ့လောက်ပဲအကြံပေးခြင်းနဲ့ကျန်တာတွေကတော့အရန်ကောင်းပါတယ်ကျေးဇူးတင်ပါတယ်ဆရာမော်လေးဒီနေ့အရန်ကောင်းတယ်ဘာသဘောကျလိုက်တာဟိုအတူတူပုံစံလေးလည်းဖြစ်တယ်အာမော်လေးပမိုင်းနိုင်နိုင်လည်းဆိုသွားသည်တယ်ပိုင်မင်းဟိုင်းကိုငိုတွေကတချင်းနေကိုစင်မမဆိုလိုက်တာအမြဲတမ်းပမိုင်းနိုင်နိုင်နဲ့ဆိုတတ်တဲ့သူတယောက်လို့အမြဲတမ်းမှသတိပြုမိပါတယ်အာဆက်လက်ပြီးတော့ဗုဒ္ဓင်းနေအများကြီးထက်ရပါစေကျေးဇူးတင်ပါတယ်ဆရာပမင်းဟိုင်းဒီနေ့ဆိုတာပမင်းဟိုင်းကတော့အမြဲတမ်းနှုတ်တွေဘာတွေကလည်းအားလုံးကွက်တီဖြစ်ပြီးသားပဲလေအဲကျမကဗာလီပြောခြင်းလဲဆိုတော့ပမင်းဟိုင်းရဲ့ original အတန်လေးကပါဝါလေးကနည်းနည်းတော့တိုးတယ်အဲ့ဒါလေးကိုအားစိုက်ပြီးတော့ practice လုပ်ကြည့်လို့ရှင် force လဲရမယ်နှုတ်တွေလဲပြီးပြင်မယ်ဆိုရင်ဒီထက်အများကြီးပိုကောင်းမယ်လို့ကျမထင်ပါတယ်ဒီနေ့က radio သချင်းတပုတ်ကို radio သချင်းကောင်းတပုတ်ဖြစ်အောင်ဆိုသွားတယ်လို့ကျမမြင်ပါတယ်ကျေးဇူးတင်ပါတယ်ကျေနပ်ပါတယ်ကြိုက်တယ်အဲ့လိုပြောချင်ဟုတ်ကဲ့ဆရာပြည်သူများခင်ဗျာဒီညမှာပိုင်မင်းရဲ့ပထမတစ်ပုတ်အသီးဆိုရှင်ပြိုင်မှုကိုနှစ်သက်သဘောကျလို့အားပေးခြင်းနဲ့ဆိုရင်တော့ပေးပေါ်မယ့် SMS က YTPS 5ဖြစ်ပါတယ်ခင်ဗျာပြည်သူတွေကဒီညပွဲပြီးတဲ့အချိန်အစပြီးတော့နောက်တနည်းညနေ6နာရီအထိကိုအားပေးတဲ့ပြောင်းမဝင်ကို final ထိပါနိုင်အောင်လို့မဲပေးပြီးတော့ရွေးချယ်ခွင့်ရှိနေမှာဖြစ်ပါတယ်ပြည်သူတွေကိုကန်ဆောင်တဲ့ဖုန်းနံပါတ်အတိုင်းကုန်းနံပါတ်တွေကိုဒိုင်းအက် SMS ပေးပို့မှာဖြစ်ပါတယ်ခင်ဗျာပရိသတ်တွေက already နဲ့ဆိုရင်6392နဲ့ Telegram နဲ့ဆိုရင်တော့6666နဲ့ MPD နဲ့ဆိုရင်တော့86396ကုန်းနံပါတ်တွေကိုဒိုင်းအက် SMS ပေးပို့ပြီးတော့မဲပေးရမှာဖြစ်ပါတယ်ခင်ဗျာဒီလေးလေးဖုန်းတင်နေအများကြီးရပါစေခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဒီတချင်းဆိုတဲ့ပုံမှာဟုတ်ကဲ့အားရခြင်းနဲ့မှုရှိပါတယ်ခင်ဗျဟုတ်ဟိုနောက်တစ်ပုတ်ထပ်ဆိုအောင်မှာဆိုတော့နောက်တစ်ပုတ်စာအတွက်လည်းစိတ်ကလှုပ်ရတယ်ခင်ဗျနောက်တစ်ပုတ်ကလည်းရုပ်ရှင်သက်ဝိတ်လေးဆိုတော့ဒီဆိုတော့ရင်နှုံးကအောင်မြင်ကြောက်ရခဲ့တဲ့ဆိုတော်ကြီးတွေလည်းဆိုထားခဲ့တာဆိုတော့မေတ္တာစေကျွန်းဆိုတဲ့သင်္ချင်းလေးဆိုတော့စိတ်တော့တော်တော်လှုပ်ရှားပါတယ်ဆိုတော့ဟုတ်